တခင်တခါကအလွန်ထင်ရှားကြော်ကြားလာတဲ့ဂျာနီကန်ဆရာတော်ရဲ့ဘဝစကြောင်းကိုတင်ဆက်ပေးပါမယ်။ဂျာနီကန်ဆရာတော်ဟာအဟောအပြောမှာတော့တကယ်ကိုထိတ်တန်းကြားတဲ့ဆရာတော်တစ်ပါးပါ။ဂျာနီကန်ဆရာတော်ရဲ့ပြောင်းတော်မူပုံကလည်းဗဟေလိဆန်လာပါလေ။ဆရာတော်ရဲ့ဘဝစကြောင်းကိုစမယ်ဆိုရင်တော့ဆရာတော်လောင်းလျာကိုစကိုင်းတိုင်းငဇုံမြို့နယ်ရွှေတွင်းကုန်းကျေးရွာမှာနေတဲ့အဖဦးရှင်အမိဒေါ်တွန်းတို့ကမြန်မာတက်ကြွ1994ခုနှစ်တော်တရင်လာဇန်14ရက်အင်္ဂါနေ့၈နာရီတတိချိန်မှာမွေးဖွားခဲ့ပါတယ်။မတ်တင်မတ်မုံကြီးမတ်လှဖွေးမောင်ဆိုးတင်မောင်ဆိုးရှင်ဆိုပြီးသားသမီး၅ဦးရှိရာဂျာနီကန်ဆရာတော်လောင်းလျာမောင်ဆိုးတင်ဟာ၄ဦးမြောက်သားရတနာပါ1300ပြည့်အရေးတော်ပုံကြီးပေါ်ပေါက်နေချိန်မှာမိုးကောင်ရေရှမ်းမှုကြောင့်ကျွန်းတော်တရိတ်ဆန်တွေတေးချေပျက်စီးကြပါလေ။ဒါကြောင့်ဥရှိန်နဲ့ဒေါ်ဒွန်းတို့ဟာလည်းသားသမီးတွေနဲ့အတူဂျာနီကန်ရွာရဲ့အရှိရက်မှာရှိတဲ့ရှော့ဖြူပင်ရွာကိုပြောင်းရွှေ့ပြီးလဲလောက်ရတယ်ကျွန်းတော်တို့စိတ်မွေးမြူရတယ်ဒီလိုနဲ့အသက်မွေးဝမ်းကြောင်းပြုတာပေါ့ဒီရှော့ဖြူပင်ရွာဟာမကြာခဏဆိုသလိုတခိုးရမရရဲ့လူရတက်ခတ်မှုကိုခံနေရတာကြောင့်1302ခုနှစ်မှာဂျာနီကန်ရွာကိုပြန်လည်ပြောင်းရွှေ့ခဲ့ပါတယ်ဒီလိုနဲ့မောင်ဆိုးတင်တဖြည်းဖြည်းကျောင်းနေတဲ့အရွယ်ကိုတော့မှရောက်ရှိလာခဲ့ပါတော့တယ်ဒီနေ့မောင်ဆိုးတင်နဲ့မောင်ဆိုးရှင်တို့ညီကိုနှစ်ယောက်ကိုဖခင်ကြီးကလေတော်ကိုခေါ်လာပါတယ်။ညီလေးမောင်ဆိုးရှင်ဟာထင်းတို့ထင်းဆလေးတွေကောက်ဖခင်ကြီးကိုတက်ဆန်းသူမြတ်ကူညီလောက်ကင်ပြီးပြီမဲ့ဂျာနီကန်လောင်းလျာမောင်ဆိုးတင်ကတော့အရေးကောင်းကောင်းသိမြင်ကြည့်အောင်မှာပစိုးခင်းခေါင်းခုပြီးတာအိတ်နေပါတယ်။အဲ့ဒီမှာဖခင်ကြီးဦးရှင်ကမရိုက်ဘဲနဲ့အေးဆိုးတင်ဆိုးတင်မင်းကတော့ကွာကြီးလာရင်ဖုန်းကြီးဖြစ်မဲ့ကောင်ကွာလို့မှတ်ချက်ပြုပါတယ်။ဖခင်ကြီးပြောခဲ့တဲ့အတိုင်းမောင်ဆိုးတင်ဟာနိုင်ငံကျော်ဓမ္မကရိကဂျာနီကန်ဆရာတော်ဖြစ်လာလိမ့်မယ်ဆိုတာတော့ဖခင်ကြီးသိမသွားခဲ့ရှာပါဘူး။မကြာမီမှာပဲမောင်ဆိုးတင်နဲ့မောင်ဆိုးရှင်တို့ကိုပညာသင်ကြားဖို့နာမည်ကျော်ဓမ္မကရိကဒုတိယတောင်ဂျာနီကန်ဆရာတော်ဦးနာထံမှာအနှံပါတယ်။ဆရာတော်ဦးနာဟာကျန်းကန်ပရိကတ်ကျွမ်းကျင်နှမ်းစလို့မရိယာတနယ်လုံးမှာရှိတဲ့ဝိနည်းစရာအဆုံးဖြတ်တွေကိုတော်ဝင်ဆောင်ရွက်ပေးရတဲ့မဟာနာယကဆရာတော်ကြီးပေါ့ဒါအပြင်ဘိတုကပညာကနန်းတင်ချာပယံအတက်ကနုတ်ပန်းပညာတို့ကိုပါကျွမ်းကျင်ပါတယ်ဖျားတီဘုံတတဌာနထားရှိဘုံနတ်ခတ်ပေတင်ကဆောင်းကျွမ်းဝင်တဲ့ဆရာတော်ပါဗတ်ဆောင်တော်တဲ့ဆရာတော်တပါးမူအပွေးမြင်အပင်တိပြီးမောင်ဆိုးတင်တို့ညီကိုနှစ်ဦးကိုအများနဲ့ခွဲလိုက်ပြီးကာကြီးခါကွေကဆကြကြနနကိုယ်တော်တိုင်တင်ကြားပေးတော်မူပါတယ်ဆရာတော်ကြီးရဲ့လက်ထက်တင်ပြမှုကြောင့်အခြေခံစာပေတွေကိုတစ်နှစ်အတွင်းပြီးမြောက်အောင်မြင်ခဲ့ပါတယ်သုံးနှစ်ခန့်တင်ကြားပြီးတော့မောင်ဆိုးတင်လေးဟာကျောင်းသားကိုရင်40ကျော်ကိုထပ်ဆင့်ပြန်လည်တင်ကြားပေးရတဲ့လက်ထောက်ဆရာပေါက်ဆတော်ဖြစ်လာပါတယ်မောင်ဆိုးတင်ရဲ့အသက်12နှစ်သားအရွယ်ရောက်တော့မိဘနှစ်ပါးကသားသမီးတွေကိုရှင်ပြုနာသအလှူတော်မင်္ဂလာပွဲကြီးကျင်းပပေးတာကြောင့်မောင်ဆိုးတင်ဟာကိုရင်စလီလာမောင်ဆိုးရှင်ဟာကိုရင်ဝိမလာဆိုပြီးအမိဘွဲတော်တွေရရှိခဲ့လို့ဥမျိုးပျော်ရွှင်နေတာပေါ့အဲဒီနောက်မှာကိုရင်စလီလာနဲ့ရှင်ဝိမလာတို့ဟာတရာတကြိုစကြီးဆယ်ပွဲထိကာယူပသိတ္တိဝီနီမာတိကာဓာတုကထာယမိုက်ပထန်ဆန်းအလင်ကဘိဒံနာတာမောဂလံဂလုံးပြံဝိဂျုံနဲ့ရှင်ထောင်းငယ်ပြို့တို့ကိုသင်ကြားတက်မြောက်ခဲ့ပါလေ။ဒါအပြင်ဆရာတော်ဦးဝနာကတရားဟောပုံဟောနီးစကားပြောပုံပြောနီးအမှုပညာပကြီးပပုရေစေးဓာတ်ပုံပညာနဲ့စက်မှုပညာပါမကျန်သင်ကြားပေးပါလေ။ဒါကြောင့်ရှင်သတိလသက်16နှစ်ကျော်18နှစ်ရတဲ့အခါဆရာတော်ဦးဝနာအုပ်ချုပ်တဲ့တန်ခဥပုပ်ပြုခိုင်းတစ်ခုလုံးမှာရှင်မွန်လှဆိုပြီးတော့ရေပန်းစားလာပါလေ။ဒီလိုကြော်ကြားလာတယ်တစ်ဖက်မှာလဲဆရာတော်ဦးဝနာလိမ့်ရင်လိမ့်တယ်လို့တချင်းခုခုဆိုတတ်တယ်ဗျတချင်းမှာဂျာနီကန်ဆရာတော်လောင်းလျာကအလွန်ဝါသနာကြီးတယ်ဆိုပဲသူအင်မတန်ချစ်မြတ်နေရတဲ့အရာကတချင်းပေါ့တချင်းတစ်ပုဒ်ကိုသုံးကောင်းနားထောင်အောင်နဲ့ဆရာတော်ကအလွတ်ရတယ်ဗျဒါကြောင့်လဲတချင်းပုဒ်ကြီး400ကျော်အထိရှင်စရိလဟာအလွတ်ရတာပေါ့ခင်မောင်ရင်ရွှေကြီးညိုပကိုးမားတို့ကတော့သူ့အကြိုက်ဆုံးနေပေါ့လေအာသင်ဆရာကောင်းတာကအစိုးတော်ရဲ့အတန်ကိုတူပြီးတူအောင်ဆိုနိုင်တာပဲကျောင်းမှာလည်းတက်ဆက်တလုံးအသင့်ရှိတာမို့အခွင့်အင်တိုင်းရှင်စရိလဟာတချင်းမဲ့ဖွင့်တယ်ဖွင့်တဲ့အခါရွာတွေကလူငယ်လူရွယ်တွေကလည်းလာနာထောင်တာပေါ့
ဆရာတော်ဦးဝနကလည်းဩငါအားကိုရတဲ့တပည့်ကြီးပဲဆိုပြီးအတန်အသင့်အခွင့်အရေးပေးထားတော့ဘုန်းကြီးเจ้าမှာတချင်းတန်နေမြိုင်းနေတာပေါ့တရက်မှာတော့ရှင်စလီလတချင်းဆိုနေတော့ဆရာတော်ဦးဝနနဲ့ပတ်ပင်းမိပါတယ်ဆရာတော်ဟာဒေါသထွက်လာပြီးရှင်စလီလကိုတောင်းဝင်းနဲ့သုံးချက်ရိုက်ပြီးရေတံပေးပါတယ်ရေတံဆိုတာရေအိုးကြီးတဲ့ကိုရေတွေထမ်းထည့်ခိုင်းတာပါထဲရတဲ့ရာကလည်းရေမို့ကြီးကြီးမားမားဘူးဗျာညောင်ရေဦးလေးဗျာဒါကြောင့်ရှင်စရိလာဟာညောင်ရေဦးနဲ့ရေထမ်းလာပြီးရေဦးကြီးနဲ့လောင်းထည့်နေရတယ်ဘယ်တော့ပြည်မလဲငုံကြီးလိုက်ရေစားပြီးမမြင်လို့စိတ်တက်ကြသွားလိုက်အတန်ကြောင်ခဏခဏထည့်နေရတော့ရှင်စရိလာလည်းတွေးတယ်ဒါတက်တက်ငါ့ကိုဆရာတော်နှိပ်ကွတာပဲဒီတစ်ခါရိုက်ရင်တော့အပြေးပဲလို့တွေးနေတော့ပိုးတွေကတယောက်ယောက်ထွက်လာလို့ပမဝတီတချင်ကိုကောက်ခဲလိုက်ပါတယ်ဟေးရာတပံလေမလောက်ချင်လို့အသွင်ရောက်တယ်တဲ့ပပဝတီရေနှင်းထုတ်တယ်လေခိုင်းရတယ်ဆိုပြီးအငဲတမ်းမအောင်အော်ဆိုတော့ဆရာတော်ကမျက်မှန်ကြီးနဲ့လှမ်းကြည့်ပါတယ်အဲ့ဒီမှာရှင်ဇလူလာကကြည့်ချင်းကြည့်ဒီတစ်ခါရရင်တော့ငါလည်းအလစ်ပဲလို့သဘောပါပြီးတချင်းဆက်အော်နေပါလေအဲ့ဒီမှာဖုန်းကြီးကဟဲ့ဟိုကောင်လာစမ်းလို့ခေါ်ပါတယ်ရှင်ဇလူလာကဖျားဖျားလုံးနေနဲ့တိမ့်တော်လို့မိန့်ကြမှာရှင်ဇလူလာလည်းဝမ်းသာသွားပါတယ်ရှင်စလီလာဟာဒီလိုမကြမကြပြစ်ဒဏ်ပေးခံရပါလေ။နောက်အခါမှာတော့ဆရာတော်ကတပည့်ရဲ့ပညာရေးမနှောင့်နှေးရလျောင်းဆိုပြီးဓာတ်ဆက်ကြီးကိုသိမ်းလိုက်ပါတယ်။တရက်မှာတော့ရှင်စလီလာနဲ့တခြားကိုရင်တပါဆန်အံပြန်ကြပါတယ်။ရှင်စလီလာကနိုင်တာပေါ့လေ။အဲ့ဒီမှာပျော်လွန်းလို့ရှင်စလီလာဟာငါးတကောင်ရောက်တဲ့အချိန်အောင်အိတ်မပျော်နိုင်ပဲရှိနေပါတယ်။သူဟာဓာတ်ဆက်မှာတပြားတင်ပြီးဖွင့်တဲ့အတန်နဲ့တူအောင်လဲလောက်တက်သေးတယ်ဗျ။ဒါကြောင့်ရေအိုးတဲ့ခေါင်းဆိုပြီးလက်ကလည်းတပြားတန်နဲ့တူအောင်အိုးချံကွက်နဲ့ရေအိုးဖင်ကိုတချစ်ချစ်ချစ်ပါဇက်ကဗရကုဒလအမည်ရှိတဲ့တချင်းကိုတယောက်ထဲဆိုနေပါတယ်အကြံရခတ်ပါတော့ဆိုပြီးဆိုလိုက်စင်မှာပဲဖြန်းဆိုတဲ့တန်နဲ့တူသူ့ဖင်ကျင်းသွားပါတယ်ဒါကြောင့်အလန်ကြားနဲ့အိုးတဲ့ခေါင်းကိုဆွဲထုတ်ပါတယ်ဖြစ်ချင်တော့ခေါင်းနဲ့အိုးစုံလုံးကရပြီးပြန်ထုတ်ကမှထုတ်မရဖြစ်နေပါတယ်ဘလို့ထုတ်လို့ထုတ်မရတဲ့အဆုံးကြောင်းတိုင်နဲ့အိုးကိုရိုက်ခွဲတော့အိုးကိုသွားပေမဲ့အိုးလည်းပင်ကြီးကခေါင်းမှာဆုတ်လျက်သားကြီးအဲ့ဒီခါမှာငါဖင်ဘဲကောင်ရိုက်လဲဆိုပြီးအသေးအံရှာတော့ထလက်ပြားကြီးကံပြီးရက်နေတဲ့ဖုံးကြီးဝန်းထားကိုတွေ့ပါလေဒီတော့မှကြောက်ကြောက်နဲ့အိယာတဲ့ပြေးဝင်ရပါတယ်အိယာတဲ့ရောက်မှလေပင်ကရေအိုးအနားသက်ကိုဆွဲချွတ်ရနရက်တွေတော့ပုံးနေဆိုပဲဝါဒနာကကြီးလာတာမို့ဘလို့ခံရအမှက်သေးခြင်းမရှိစောင်းညတွေရောက်လေတိုင်းတချင်းလေးတစ်ပုတ်နှစ်ပုတ်ဟဲပြီးမှအိပ်ပျော်လေးရှိတဲ့ရှင်စလီလာပေါ့ခုတော့စောင်းရသည်မို့ညူနှင်းတို့ဝေဆိုင်ပြီးညောက်လေတူတူတူနဲ့အေးလို့မဆုံးဖြစ်နေပါတယ်ရှင်စလီလာဟာစွန်စားပြီးစားတေးတမောအိပ်ဖို့စောင်းလေလေးကိုချင်းရင်ချလိုက်ပါတယ်ဒါပေမဲ့စော်မြူးနေတဲ့စောင်းလေကြမှာဒီတိုင်းအိပ်လိုက်ရမှာနှမျောတာပေါ့ဒါကြောင့်ဝါဒနာပိုးကလည်းထတချင်းလေးတစ်ပုတ်လောက်ညီလိုက်အောင်မဲ့ဟဲလို့တွေးပြီးမေလမြန်ရဲ့တချင်းတစ်ပုတ်ကိုကောက်ဆူလိုက်ပါတယ်မြောက်လေအပြန်ဟေမန်းစောင်းညာသည်ငွေကြီးငွေနှင်းလေးတွေဖြန်းပတ်နေတော့သည်တချင်းတော့မဆိုပါဘူးဖုံးကနေဆိုတဲ့အတန်ကြီးကြားလိုက်ရပါတယ်အဲ့ဒီအတန်နဲ့အတူခြေတော့ဘုတ်ကိုပြင်းထန်တဲ့အားတစ်ခုကြောက်လာတာကြောင့်စောင်းအောင်တော့တချင်းမဆိုနိုင်ပဲဂမန်းကရမ်းမျက်စိဖွင့်ကြည့်တော့ဘယ်အချိန်ကရောက်နေမှမသိတဲ့ဖုံးကြီးဥဝနာဒီတော့မှဆောင်းချုံပြီးအိတ်နေရတာပေါ့ရှင်စလီလာမှာမောင်မြမောင်ဆိုတဲ့တခြင်းစုပေါ်ဆိုဘက်တငယ်ချင်းတယောက်ရှိတယ်ဗျမောင်မြမောင်ကြောင်းလာတိုင်းဘင်ဂျိုလေးလည်းပါတယ်မောင်မြမောင်ကဘင်ဂျိုတီးရှင်စလီလာကစီးဝါလိုက်ပေါ့ရှင်စလီလာတီးရင်မောင်မြမောင်ကစီးဝါလိုက်ပေါ့ဒီလိုအမှုပညာညီကိုချင်းပေါ့လေဒီနေ့ဘာကြောင့်လဲမသိအချစ်ကြောင့်လားမသိမောင်မြမောင်တယောက်ဇွဲကြိုးချပြီးကိုကိုကိုတက်သေးသွားပါတယ်ကျိုးတက်လာတဲ့တည်နေတဲ့သူ့ရဲ့ဂီတတငယ်ချင်းကြီးကိုတွားကြည့်ပြီးတော့မျက်လုံးကြီးပြူရှာကြီးကထွက်လို့စိတ်မကောင်းလို့ပြန်လာတဲ့လမ်းတစ်လျှောက်ဒီမြင်ကွင်းကမျက်လုံးထဲမထွက်ပါဘူးကြောင်းပြန်ရောက်တော့ကြောင်းကြီးတစ်ခုလုံးကတိတ်ဆိတ်မှောင်မဲလို့ညက်နေလဲဆောင်းပြီလေကြောင်းဆောင်တကားဆွဲဖွင့်ပြီးလှမ်းဝင်လိုက်စင်မှာပဲကြောမျက်လုံးကြက်သိမ်းနေထားလာပါတယ်အဲ့ဒီချိန်ဝိုးဝိုးဆိုပြီးတစ်ခုခုပြုတ်ကြတဲ့ထစ်ဒီလန်ကြီးကြားရပါတယ်ဟာမြမောင်လိုက်လာပြီဆိုပြီးရှင်စလီလာလည်းမတရားကြောက်လန့်ပြန်ရခတ်သွားတာပေါ့လက်တွေကတုံရင်ဖျောင်းတံကိုလိုက်ဆန်းယူပြီးမိကြီးကိုချစ်မဲ့ပြုဘီရိုပေါ်ကညောင်းဆိုတဲ့တန်ထွက်လာပါတယ်ဩမြမောင်မဟုတ်ပဲကြောင်းမာနေတဲ့ကြောင်းမာလားလို့ပြီးတော့က
ကြောက်စိတ်ကနေဒေါသတွေဖြစ်ပြီးကြောင်ကိုလိုက်ရောက်မိပါတယ်ဟွန်းဒီဖြစ်ပြမှာတငယ်ချင်းတို့အချစ်ကြောင့်ကြုံရတဲ့ဒုက္ခကြောင့်ရေတိတ်နှစ်သွားခဲ့တာကိုသူတွေးမိတာပါနှလုံးသားအချစ်ကြောင့်ရှင်ဇလိလာလည်းဒုက္ခနဲ့ကြုံဘူးတယ်ဗျာဒီနေ့ဂျာနီကန်ကြောင်းထိုက်ကိုညာအိတ်ဧည့်သည်ရောက်လာပါတယ်အဲ့ဒီတည်းမှာရှင်ဇလိလာနဲ့အရွယ်တူမိမပြိုလေးတူပါလာပါတယ်ဆက်ချောက်ဆက်ခွန်ဆိုတော့ဗျာစိတ်ကစားတက်တဲ့အရွယ်မှုအရွယ်တူမိမလာလေးမြင်ရတော့ရှင်ဇလိလာလည်းချစ်ခင်ဆုံးမမိတာပေါ့လေချစ်ပိုးတွေကကြွလာပြီးအဲ့ဒီမိန်းကလေးကိုရင်ထဲအသေးသေးကဆွဆွမြည်ကြီးချစ်နေမိပြီမဲ့အဲ့ဒီမိန်းကလေးထံသွားပြီးလက်ရဲစရဲစကားလည်းမဆိုရဲအဝေးကသာငေးကကြည့်နေရပါတယ်ဒါကပဲသူ့ရဲ့အပြောင်းအလဲဆုံးတက်တီပေါ့လေမြင့်မြတ်လုံးတို့ခိုးကြည့်မိတိုင်းကောင်မလေးကထိုင်လျက်သားလေးပဲစင်မရင်သာလမ်းလျှောက်ဟန်လေးကိုမြင်ချင်စမ်းပါပြီဆိုပြီးစိတ်ထဲမှာအတီတာကြီးဖြစ်နေပါတယ်ဘလောက်အောင်ဆိုလဲဆိုရှင်စရီလာခိုးခိုးကြည့်တာကိုကျောင်းမှာရှိတဲ့ဥပဇင်းနေတော့တိသွားပါတယ်အဲ့ဒီမှာဥပဇင်းနေကဟာဟာအေးဇလီလာရဲ့ကြိုက်ရင်ခိုးကြည့်နေနဲ့စာပေးရတယ်ဆိုပြီးစနောက်မြှောက်ပင်ပါတယ်နောက်ဆုံးမှာတော့အရေးဆုံးစာပေးဖို့ဆုံးဖြတ်လိုက်ပါတယ်ဒါကြောင့်အမြဲတမ်းလမ်းမလျှောက်ပဲထိုင်နေတဲ့မင်းချော်လေးစီကိုသွားသူရေးထားတဲ့ရည်စားစာလေးကိုမျက်စိစုံမေးပေးလိုက်ပါတယ်။သူခမကြောက်လွန်လို့သင်ခန်းစာလေးကိုဆွဲချီလို့နောက်ရမှာတော့အဲ့ဒီမင်းချော်လေးကရှင်စလီလာကိုသူမနဲ့လာတွေ့ပါဆိုပြီးချင်းဆိုပါလေ။ချင်းဆိုတဲ့နေရာကလူသူကင်းရှင်းတဲ့ဂျောင်းကြကြနေရာလည်းမဟုတ်။ကျောင်းနိုင်ဆရာတော်ကြီးဦးဝနာရဲ့ရှေ့မှောက်တယ်။ဘလို့ပင်ဖြစ်ဖြစ်မျက်နှာသူကလည်းချင်းဆိုလိုက်တော့ဆရာတော်ကျောင်းဆောင်ကိုချိန်ဆထားတယ်ဆိုပြီးအဲ့ဒီချိန်သူရောက်လာတာပေါ့ဆရာတော်ရှေ့မှာထိုင်လေးရရောက်နေတဲ့မင်းကလေးကိုတွေ့လိုက်ရပါပြီရှင်ဇလိလာဝင်လာတာကိုမင်းမချောလေးကမြင်တော့မင်းမချောလေးကဆရာတော်ကိုဥချပြီးထားတော့ပါလေအဲ့ဒီခါရှင်ဇလိလာဟာအံ့အားသင့်သွားပါတယ်ဘာလို့လဲဆိုတော့ဒီကောင်မလေးဟာမွေးရပါချင်းမတန်တဲ့ဒုက္ခိတမလေးပါလားအော်တပည့်တော်မလို့ဒုက္ခိတမကြောင့်မြင့်မြတ်တဲ့ကိုရင်ဘွားမစွန့်လွတ်ချင်ပါနဲ့ဖះဆိုပြီးနှုတ်နဲ့မပြောပဲအပြုမှုနဲ့ပညာသားပပသူ့ကိုစုံမသွားခြင်းပဲဖြစ်ပါတယ်ချိမိပြီဆိုရင်ကြောကဘူးကြီးတော်မြင်လန်ဆွဲမရှိပါဆိုလဲဆိုရိုးစကားရှိပါတယ်ဒါမှမဟုတ်လဲမိမပြိုလေးကရှင်ဇလိလကိုကောင်းကောင်းကြီးစုံမသွားတော့ချိပင်ချင်ညာရှင်မတိုးအားတော့ဘူးပေါ့ဗျာဥဒ္ဓိလအပိုင်းနှစ်ကိုနောက်နေ့ဒီမှာဆက်လက်တင်ဆက်ပေးပါမယ်။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။